Hello everyone, hello everyone. Share my everybody, share my makeup. Kuna ka piya thai ko ma le ya wono. Piya lai ba ma solo live so piya lai ba bi. Live so piya lai ba bi wono. Tan lai to do sorry ba. မမေမေအိတ်နေလို့ပဲဖြစ်ပါတယ်အခုအပီလေးအကောင်လုံးကိုပြန်ပေးနေရပဲဖြစ်ပါတယ်ခုနကလည်းသူပဲမှန်ထားတာပေါ့နော်အခုအပြောင်လေးပါမမလို့ရေးထားတဲ့ကောင်လေးပဲမှန်ထားတာပဲဖြစ်ပါတယ်အခုတင်ပေးလိုက်တဲ့ခုနကတင်ပေးလိုက်တဲ့ဟာအခုတင်ပေးလိုက်တဲ့ဟာဟောပါနော်အခုစလုံးကသူမှန်ထားတာကြီးပါအဲ့ဒါလေးကိုလာစော့ပြပဲဖြစ်ပါတယ်ပြီးရင်တခြားတယောက်ဆော့ပြခိုင်းတာလည်းရှိပါတယ်သူဆော့ပြခိုင်းတာကြတော့ကြောင့် main ကလေးပေါ့နော် main ကလေးကပြောက်သွားပြီလေကတည်းက main ကလေးကိုမှအပြာရောင်လေးပဲသူပြောတာလည်းအပြာရောင်လေးပဲပေါ့နော် main ကလေးပြောလည်းအပြာယောက်ျားလေးပြောလည်းအပြာရောင်ဒါပေမဲ့ main ကလေးပြောရဲ့အပြာရောင်တော့တခြားပုံစံတစ်ခုဆော့ပြမယ်ပေါ့နော်ဒီလိုပုံစံပဲမဆော့ပြဘူးပေါ့နော်ကဲအားလေးပြောရင်းနေပေါ့နော်အရာလေးတွေလည်းထပ်မှန်ခဲ့ကြပါပြီလို့ရှိရင်ခုန line ထက်သွားလို့ပေါ့နော် line ထက်တော့တစ်ခါလေးပြုတ်ကြတတ်ပါတယ် sorry ပါစကားဖြတ်ပြောမိလို့အဘောနော်ခုကကြတော့ထားပါအရာလေးအများကြီးရှိတဲ့အထဲအောင်မှာပေါ့နော်အပြာအောင်လေးကိုရွေးပြီးလာဆော့ပြပဲဖြစ်ပါတယ်ဒါပေမဲ့အပြာအောင်ထဲမှာပန်းအောင်လေးလည်းရှိနေရပေါ့နော်ရေခဲချောင်းလေးလည်းပါပါတယ်စားကြင်စရာလေးပါရေခဲမုတ်လေးရောပဲခုနအဖြူရောင်ကြီးကခဏခဏပေါ်လာလို့အားလုံးတောင်းပါပြီးလို့ရှိရင် line ကလည်းခဏခဏထက်သွားပြီပေါ့နော်တော့ခတ်ပြီးဆုံးမရအောင်ပြုတ်ချရတော့မယ်ကဲရပါပြီဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးရတော့အားလုံးချစ်ပါတယ်ကဲအားလုံး bye bye တရားလေးထပ်မံခဲ့ကြပါရှင့်